ကျေးဇူးတော်ရှင်တက္ကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးကျစ်ဆွေဓမ္မယုံကြီးပေါ်တွင်23ရက်တလ9ခုနှစ်၌ဟောကြားဆုံးမတော်မူသောဒွေတာဝိရကတုတ်တံအမှတ်2တရားတော်ဘုရားဒီအကျဉ်းကောင်းများစွာမှားတော်မူတဲ့စကားရှိတယ်လို့မှတ်ထားနောက်တော့ဘုရားဒီအကျဉ်းကောင်းများစွာမှားတော်မူတဲ့စကားရှိအဲဒါကိုဘုရားနာတဲ့ဓမ္မတွေကဘုရားကအတ္တန်တော်ရလေးဝင်ရတယ်ဘုရားဒီများလို့သိမ့်တန်းဝင်ရတယ်ဘုရားမဟုတ်ဘူးဘုရားကိုပထမကောင်းနဲ့အမှန်ပြောတဲ့တော်တော်ကြီးတာဒီကောင်လေး20ကျော်လောက်မှားတော်မူတဲ့ဆိုရင်အနည်းငယ်ရေးကြည့်တဲ့စကားတော့ပုတ်ဘူးလို့ပြောတာပဲအလုံးရေးကြည့်တဲ့စကားလို့မဆိုတော့ဘူးဒီကောင်လေးမှားတော်ဘုရားပြရတာကတော့55မှားတော်မူတာကဒီကောင်လေး20ကျော်ဆိုတော့ဓမ္မတွေဆောရရမယ်အဘိဓမ္မာကဗုဒ္ဓံဆိုတဲ့အတိုင်းဘုရားမကောင်းတဲ့စကားတော့ပြောလို့ရတယ်ဆိုရင်တခေါင်းကမှန်ပြောအပေါ်ကတလုံးမပါရဘူးဘယ်လိုလဲပုတ်ပုတ်ပြောတယ်လို့ဒါကတန်တော်တော်မှာတော်တော်နဲ့မြတ်စွာဘုရားတရားဟောရတာပြီအဲဒီကနေဒီကဘုရားကြည့်လို့မှတ်လိုက်တာအကျဉ်းကလေးရတော့ပါတယ်ဆိုတော့ပြန်သုံးလာတဲ့ကြီးလုံးလို့အလားအလာရေးကြည့်တဲ့စကားမို့သုံးလာတယ်လို့မှတ်ရတယ်နော်မှတ်တယ်အလားအလာရေးကြည့်တယ်အကျဉ်းကများစွာသုံးတယ်ဆိုတော့အတ္တမှာလည်းအတူဆုံးပြန်ဒါကလည်းမသုံးနိုင်ဘူးအတ္တမှာလည်းတော်တော်လည်းမသုံးနိုင်အဲဒီမှာဓမ္မအကျဉ်းလုံးလေးရဲ့ကြောတော့မှားနိုင်တယ်မှားပြီးတာလည်းအားရဆိုလို့ရှိရင်ဓမ္မတွေမှတ်ကြပြီးတော့အလုံးရေးကြည့်တဲ့စကားလို့ဆိုတာမှတ်ရမယ်နော်ဟုတ်ပါဘူးသိရဒါလည်းမလို့တော့ဒါကဒုက္ခမာနမတ္တမာနကဝိဒ္ဓဂာရိယဟိဝတ္တယံဝမာတံဟိသာရိဒါဥပဒိတာတော့ပါရတယ်ဒါလည်းလည်းဘုန်းကြီးတွေကဓမ္မတွေဘုန်းကြီးမျိုးတွေအဲဒီမှာစကားကြီးများတယ်ပြောတယ်ဒါကဘုရားကမှတ်တဲ့သူဝိပဿနာသမထနည်းနဲ့ရှုပ်နေလိုက်ကြဘုရားကမှတ်တဲ့သူဝိပဿနာသမထဆိုတဲ့ဉာဏ်မျိုးတွေနဲ့သမာဓိဉာဏ်မျိုးတွေနဲ့ရှုပ်နေလိုက်တာလို့မှားတယ်မာဂမာရကအဲ့ဒါရေးကြည့်လိုက်လို့မဲ့နေကြတယ်ဒီကဝိပဿနာဉာဏ်နဲ့ဉာဏ်ဒီနဲ့ရှုပ်နေကြရတဲ့အလုပ်ကိုမမိတ်နိုင်မဲ့ရတာပြမှာတော့နေဘလိုလဲဝတ်လို့လားနေရဲအဲ့ဒါဘုရားဘုရားညောင်းကောင်းညောင်းတဲ့ခါကာလကြာမှာဒီလိုကတော့သမ္မာနဲ့ဂရုနဲ့ကိုသင်ရဘလမသာရေးရှိကြဘုံဒီမာဟုဝတ္တမဖြစ်ကြခေါ်ရတယ်။ဒီလိုဒီတိုင်းတွေမှာဘူးကမနစ်ကိုသင်ပြီးတော့ဒီမှာဓမ္မတွေမတူကံကဆင်အောင်လေနမိတ်ကိုဆင်အောင်နမိတ်ဆင်ပြီးမှသိရလိမ့်မယ်လို့သင်ကြီးကဓမ္မတွေမှာသစ္စာဝေယံဉာဏ်ရောင်းတဲ့ကာလကျမှဝိပရိသာရီနောနမိတ်ကနမိတ်ကိုဆိုရင်နာမသာကိုရှိကြတယ်မာဟုဝတ္တမဖြစ်ကြဘူးအဲဒီကျမှနာမသာရင်းချင်းဆက်ကြတယ်မကွာဆိုတော့သင်္ခါကြီးပြင်းပြင်းရှိကြလို့ကပြင်းပြင်းမရှိတော့ဘူးပြောတဲ့စကားလားဒါကြောင့်အဲ့ဒါကထားပါဦးဒါဒီလိုအဆုံးဒီကုန်းဖြစ်တဲ့ကာဘာဒီကုန်းဖြစ်တဲ့ပါဠိတော်လို့အားလုံးမှတ်ကြနော်ဒီကဝိသကတုတ်ကိုဒီကုန်းဖြစ်တဲ့ကာသာဓမ္မတို့လူတွေအားလုံးဘာလို့ဘုန်းကြီးများတဲ့ဓမ္မတွေရောတရားကားလို့ကြားတယ်ဆိုတာကတော့ဖြင့်အမှန်ပဲလို့လည်းလက်ကြတရားကားလို့ကြားတဲ့ပုဂ္ဂိုလ်တွေရက်စဲနေတယ်လို့ရှိရတယ်။ဒါကတော့တနေ့တည်းတော့တန်နေနီးတနေ့တည်းတော့တန်နေနီးပြီးနီးတဲ့ကံလေးလာတာတော့ဥပါရနောက်ဆုံးလို့ရရ
အဲ့ဒါတော့ဒီကနေ့ကနေတာတော့ဆိုတော့ဒီကြာပြီးကြတာနေတော့ကိုယ်တော့ဆက်နေလို့ဒီဆက်နေတယ်ဒီရောက်တဲ့စီရောက်တာပဲလားလို့လည်းတော့မဟုတ်ဘူးကွာအခုကဥပမာအလုပ်တွေမလုပ်ကြလို့ရှိတယ်မင်းတို့ကလည်းဆိုလို့ရှိရင်နမိတ်ဆန်နေတယ်ဒါမှမဟုတ်ဒီကနေ့မလုပ်တဲ့ပုဂ္ဂိုလ်တွေဆိုတော့မကောင်းတဲ့လူတွေနဲ့ဆံရရဆံလာအဲ့ဒါကျွန်တော်တို့ကဒါဥရထားပါတယ်ဒါကဓမ္မတွေဥရထားပါဒီကောင်ကလည်းဓမ္မကောင်းကြီးတဲ့ပုဂ္ဂိုလ်နဲ့ဓမ္မကောင်းကြီးဒီဒီဝိညာဉ်ကလည်းကျင့်တတ်နေတဲ့အခါသုတ္တေကနေလို့သုတ္တေကလည်းနည်းလာပြီဆိုတော့ဒီရှင်းသားမှာဘာနာဘာနာဇောနာလို့ဒီဘာနာလုံးကတရားလုံးကသုတ္တိတရားမကြတဲ့ပုဂ္ဂိုလ်လည်းသုတ္တိဘာနာလုံးကတော့တရားရည်တော့ဆိုတာကတော့ဖတ်ထားကြပါနော်အဲ့ဒီမာနကံကဇောဆိုတာကဒီလိုတော့မပြေသေးပြန်လားလို့မေးကြတယ်လည်းသိကြပါဘူးဒီပြီးကသုတ္တိလာပါဘူးဟောလေမပြေဘူးကဒီစိတ်ကမပြေတော့မဲ့ပုဂ္ဂိုလ်ဆိုတခါတော့နေရမီးနေရမှုပြန်ပေါ့မပြေခင်နဲ့နေရဒါရမလို့ပြေခင်နဲ့နေမပြေခင်နဲ့နေတော့နားကိုကိုကြီးနေတော့ဆိုပြီးတာတခါမျိုးကြတယ်ကဒါလည်းကြဒါကြောင့်ကြရတယ်ဘုရားလို့ကြတာတော့ဘယ်မှာကျင်းရအောင်လို့ကြတာလားလို့မလို့ကြတယ်ဓမ္မမဟုတ်ဘူးသူကြားရမယ်လမ်းကဘယ်လူကြီးရလဲဘယ်လူကြီးကြီးအဲ့ဒါမျိုးရောကားပြီသူကြည့်ချက်မြင်နေရတော့ငါနေမှားလို့ဆိုအခုမှားတော့နောက်ဘယ်လိုအနေမှားရောက်တော့မှာလဲကိုကြီးကြီးနဲ့အနေဆုံးနေကြလို့ကိုကြီးကြီးနဲ့ပြတ်ဆုံးအောင်လုံးလုံးတော့သူကလည်းကြီးတာကျင်းရကျင်းဆောက်သွားတာဟုတ်ဘဝကိုကျင်းရရတယ်ကြတော့မှာမင်းတို့ဒီလိုမနေနဲ့ဆိုတော့ငါသားလာပြောနေတဲ့စကားဟုတ်တာကျင်းကောင်းရဆိုပြောရပါတယ်ဆိုတော့သူကဒီတန်မြတ်ရေးကြည့်တာဒီကမှာရေးကြည့်ပါတယ်သူကလည်းရေးကြည့်နေတော့အဲ့ငါတန်ရေးကြည့်ရတာကတော့တန်ရေးတဲ့ခမဲကိုဆောက်နေတယ်မှန်းနေတယ်သိစင်လိုက်ကြားနေတယ်လို့ဆက်လိုက်။ဒါကတော့ဘာဘုန်းကြီးကတရားထုတ်ဆန်းမဆောက်နေရတော့ဒီအပေါ်ကလည်းမမြင်တဲ့ကမယုံကြည်ရှိတာကြားရတယ်။ဟုတ်ကဲ့။ဒီလိုကြည့်ကြည့်နေတာလည်းဒီလိုကသိမပေါ့နော်။အဲ့ဒါကတော့မှလေ။ခင်ဗျားတို့ပြောကြည့်ပါတဲ့။ဒီကောင်းကိုဒီအောင်နေကောင်းဒီမှာအောင်ရကောင်းကြပြီဟောမျိုးဒီကတော့ကြည့်ကြတယ်။ဒီကတော့ကြည့်ကြတယ်။အောင်တယ်များတာစောင့်ကြည့်ပါ။ဘာလို့လဲသိကြနေရတာလဲသူကပြောရဆင်ရတော့ကိုယ်မြင်ရတာလည်းအတော်တော်ကိုသိချင်သိကြတော့ကိုယ်အမြင်မှားရတော့ကိုယ်ကိုယ်ကြီးကနားရတော့ဆိုပြီးသူကဒီလိုသူကလည်းဘုရားကတော်တော်ကြီးဆိုဒါကြောင့်ဘာမှလမ်းကိုမတော်ဘူးပြတာလို့အဲ့ဒါခရီးစားလောက်ပါကျော်ဝင်ရတဲ့ဟုတ်လားဘာမှမသိတာလမ်းကိုလမ်းကောင်းတယ်အခုဒီကနေရနေလို့ဆန်းလာလို့ရှင်ဒီဘက်ကိုဘာမှပြေနေနေဟုတ်လားဘာမှဘယ်လိုကောင်းနေလို့ရှားနေနဲ့ဘယ်လိုသုံးပါလဲလို့ပြောပြီးမင်းအတော်သားတယ်ကျန်လားဟုတ်လားဘာလို့ဒီဒီအမေဆိုတဲ့ဘက်ကိုအဲ့ဒီဘက်ကလေးကအခိုက်တာမှာပဲဒါကမှလို့တောကြီးတောင်ကြီး၆ကြီးတွေများမတော်ဘူးလားအဲ့ဒါဒီနားတော့သူ့ဒီလမ်းကဒီစရာကိုကိုယ်နဲ့ရမှာပဲဆိုတော့သူ့ဒီစရာစိတ်ထဲမှာမပြည့်စုံကြမပြည့်ရဘူးဒီစရာမပြည့်စုံချင်ရတော့လေလို့ဒီလိုကြများတော့လေဒီလိုဆင်ရတဲ့အချိန်နဲ့ဆိုရတယ်ဒီစမ်းကတော့သူ့လာသူ့လာမှာတော့ဆိုတော့ဘာမှတော့ဒီလိုကောင်းကောင်းနဲ့ရှိသေးတယ်လားဒီလိုဆန်းနေလို့ကြည့်ရဘူးဆိုတာလည်းကြအဲ့ဒါကတောင်းလို့ချက်ပြီးကြောင်းနေတယ်ဒီကပါဒီဟာပြရတော့ဒီတော့ပြောပြရအဲ့ဒါကနားရဘူးလားဒါကိုဒီလိုပြောရမျိုးကနားကိုတိုင်းတော့ဘယ်လိုတန်းနေကြလဲအဲ့ဒါ
ကုသိုလ်လည်းမဟုတ်အကုသိုလ်တရားတွေနဲ့ပြောကြဆုံးတဲ့မျိုးတွေတိုင်းကြပြီးကြတော့ဘယ်လိုမှမကတော့ဟာရဟန်းအကုသိုလ်ကတော့အပြည့်ဆုံးဒီလိုနဲ့အစဉ်ကုန်ကြီးကလာနေကြတာဒီများတော့မသိရင်မသိတာလေဟုတ်ကဲ့လားအဲရှင်ကြီးရမသိရင်ကြီးရအဲ့ဒီကမှနန္ဒာဝိယပေါ်လို့ဆိုလို့ရှိရင်ဘာဒီလိုပါလို့ကောင်းတယ်ဒါကြောင့်ယခုတရားဓမ္မကိုကြောင်းညာနေတဲ့တရားဓမ္မတွေဒီကပြိကျလိုက်တယ်ကျင်းချင်းရှိပြီးတော်လေးလားဟုတ်ကဲ့ရဒါတော့ဒီလိုရဆင်းရရတယ်ဒီဘောရတဲ့သိကြတယ်ကျန်နေရအဲ့ဒါကမာရဏရတ္တယခုတည်းကမဲ့ရတဲ့ဆရာကြီးမနေရတာဘုရားတရားဉာဏ်ကောင်းများတဲ့ကာရကြမှာဆန္ဒမလို့တဲ့ဆန္ဒမှာဒီကမှာဘုရားကလည်းငါမလို့လေကျုပ်သရုပ်လာရေးရှိတာကိုမာလို့ကအဲ့ဒီပုံကြမှာမဖြစ်ဒီနဲ့ပါအဲ့ဒါပါတယ်ကွာဒီလမ်းလေးရတော့မာလို့တာဆိုလို့ရှိရင်ဘယ်လိုလဲဒီစကားကယခုကမို့မကြနဲ့ဆိုတဲ့စကားကိုလက်မနေကြလို့ဆိုကိုယ်သင်ကြတော့ပြန်မရတော့ဘူးလို့ပြောအဲ့ဒါကြောင့်အဲ့ဒါဝါရနာကိုအခုတိုက်ရှင်ဝါသမီးရှင်ကတန်းနဲ့ဆိုတဲ့မျိုးကိုသူတွေကြားနေတော့ခွန်ကြီးကအကျင့်ဆိုဘူးဒီမှာလည်းမဟုတ်ပါဘူးလားဒီမှာလည်းလူသမီးကြီးပါလို့ငါလည်းဒါလည်းပြောအဲ့ဒီကြောင့်လည်းငါကဘာမှမပြောရအောင်ဆံတယ်ဒီကတရားတော်များဆံတယ်ဘယ်လိုလဲဆိုတော့ဘာမှမပြောရတော့ငါကကိုယ်ကြီးကြီးနဲ့တော့ဆိုပြီးလို့တော့အဲ့ဒါလည်းမသိချင်ဘူးဟုတ်ကဲ့ဒီကနေ့တော့ဆင်းနေတာဘာမှမသိဘူးတော့ဘယ်လိုလဲပြောရအောင်တော့ဒါကလည်းရအောင်ပြောရအောင်ဘူးနော်သူကလည်းပြောတာနော်ဟုတ်ကဲ့ဆက်နေအောင်ဆက်နေတယ်ဒီလိုဆောင်းတာအတော်လေးဆောင်းဒီကနေ့ရောင်းရအဆိုးလေးတော့ဆက်ဆက်ရောင်းနေရတယ်အဲ့ဒါလည်းဒီလိုပုံတိုင်းအားကောင်းလို့ရှိရင်ပြည့်စမ်းပါတော့ဒါကဘယ်လိုလဲဆိုတော့အဲ့ဒီမကိုယ်ကမှသိချင်တယ်မကလေးကတော့ဘယ်လိုလဲမကလေးကတော့ရှိလို့အဲ့ဒါကြောက်တော့ဒါကလည်းဒီကမှလားဆိုနေတယ်ဒီကပုဂ္ဂိုလ်များပြောအခုသင်ရင်းတဲ့ဒီကဘယ်မှာမဟုတ်ဘယ်မှာပြောတာမဟုတ်နဲ့ပြပြီးပတ်လိုက်တော့သင်ရင်းတဲ့ပုဂ္ဂိုလ်များဒီပါဦးအဲ့ဒါကလည်းပြောလို့ဒီလိုရောကြည့်နေတာကမနက်တောင်ဆနေရောကြည့်နေတာလို့ပြောလို့မရဘူးဟုတ်ကဲ့ကျွန်တော်တို့တတ်တာကသိတတ်တာကပြောတယ်ဆိုတော့လည်းဒီလိုမျိုးဆံတယ်ဘာကြလဲဘာလို့လဲငါတို့ကမှပုဂ္ဂိုလ်ကငါ့ဦးကငါမရောဘူးဆိုတာအဲ့ဒါမဆန်းရတဲ့ဆုံးမရှိရတာဟုတ်ပါဘူးဘာမှလည်းမပြောဘဲနဲ့ဒီမဆန်းရတဲ့ပုဂ္ဂိုလ်မရှိတော့အဲ့ဒီသူကကြီးခါကာလကျမှငါမှားခဲ့နေပြီတဲ့ဘာမှလည်းဒါကိုကြောင့်ဒီကိစ္စကိုဒီကိစ္စကိုဒီကိစ္စကိုဒီကိစ္စအပေါ်ကိစ္စကိုသင်္ကြန်လဲရတော့ဆိုငါအချင်းယခုရရတိုင်းရတယ်မကောင်းတာသွားတော့မှာပဲဒီမှာကျန်တဲ့ဒီနဲ့မရှိတော့ဘူးငါဆောင်လို့ရဲဆိုပြီးကြမပြောဘူးကြအခုစံကြမရအောင်တော့ရင်းရတာအခုကျေနေရဲဆုံးနေရဲရတယ်စံရပုံမှန်ပါတော့အဲ့တော့ဘာလို့မဲလို့မတားဘူးအလုံးချက်တာကောင်းမဲလို့မတားဘူးဆိုတော့ဘာလို့ဘာကြည့်မရင်တော့ဘယ်လိုကြည့်ဒီမှာဟုတ်လားဒါမှလည်းကိုကြောက်နေကြလို့ရတယ်မလို့ဒီလိုဆက်နေနေဘူးလားဒီလိုပုံတွေကမကောင်းလို့လည်းပုံတွေကဒီစိတ်ကမှရှင်းရှင်းနဲ့ပြောရတာဒါဆံမောင်ကရှင်းရှင်းနေနေနဲ့ဒါကလည်းမနိုင်ဘယ်လိုပေါ်လာမလဲဆိုတော့ရင်းနေလို့နဲ့နေတဲ့လို့ပေါ်တာဒါလည်းလားအဲ့ဒါကိုရှင်းနေတယ်ကိုယ်ကိုယ်ရောဒီစားတာဒီမှာဒီကောင်းကြည့်တယ်ဆက်ဝဲကျင်းလာလားမင်းကဘာလို့လဲဆိုတော့ကျွန်တော်ကတန်းဆောင်မရဘူးဘာမှမမဲ့ဒီမှာကျင်းရရလားတော့ကြောက်နေဒီတိုင်းပေါ့ရပါမယ်ကွာအဲ့ဒါဘုန်းကြီးအဲ့ဒီကမှာကုန်ပေါ်ကိုမကလားဒီမှာရရမှာအဲ့ဒါလည်းကြောက်တယ်ဒါကမပြေဘူးကမလုပ်ပါနာရနာတော့
Nếu như có thằng người lấy bạn để sửa rồi, cái thằng này lấy bạn gì? Đúng rồi đó, ai lấy bạn thật. Mà đó bạn nếu như có thằng người lấy bạn để sửa rồi, thì cái thằng chưa ra được sửa lại rồi. Vậy thì bây giờ như đó, vào nữa. Thế là cái gì? Thì cái này thì nó là thế là mà làm tôi là thế rồi rồi mà gắn lên trên nào luôn mà. Rồi cái này tôi đấy, ở ngoài tôi có, thế là tôi đang ngồi xuống sạch. Cái này là như vậy tôi lên trên là bây giờ. Nhưng mà nó lại làm nó dương mà đúng không? Cái này là nó là khá lắm. Không là nó là lại chết hết. Đúng rồi. Cái này là nó là cái người này để nhìn từ ra gần rồi, cái gì nhiều lắm. Cái người này là hôm nay, cái người này cứ nhìn này, anh nói này là đâu mà rồi, như thế này, như này, cái đó là chút thôi, mà cái gì nhỉ mà, những cái này là một cái này, cái đó không mà phải làm, như thế thì không mà. Tại sao nó làm không được làm nào đấy? Vì vậy cho nó lên rồi, đấy là vì vậy cho lên rồi giá, mà nếu như đúng rồi thì tôi để làm này, tôi nghe rồi tôi về thì có không làm này, mà là đây là nào đấy? Thế nhưng người chỉ về là, đó là người chỉ về là, mà bây giờ người ta đây có đồ thì làm hết, cả về là được tốn tiền này mà thế, vừa nào chết đấy là, vô ra những ngày cười vui nữa. Tôi nói là những cái phương面là chết rồi, mà có những cái chết rồi, qua đã mấy người chẳng chưa là rồi rồi, qua là mai đó ra, thế rồi nói cho người mai đó là mấy người quay trở mình đâu phải nhỉ, mà thế là cái thằng lớn gì sao nhỉ, mà cái người cao hơn là nó sẽ, cái cao với cái cao gì nữa, là gì ta đấy, nói cho mấy cái này con chơi lấy nhảy ra là mấy nhà mới lâu được, thấy là nếu làm cái này thì là làm mà ra chạy mà nó là cái gì thằng đâu thấy là anh ấy mà nó vào cái này cái này nó vào nào nó cái này nó làm nó vào thì cái gì nó là nó quá thật ra cái này nó vào đi cái này mà nếu mà nhân gì nhiều nó là còn nhiều đấy nhiều lắm rồi đây đi làm ra không có vậy uống cháo ngay làm mình rồi không nghe làm cái này cái này không biết cả một chút là không nghe làm được hết đó là mình rất là cho là mình làm gì cả biết rồi là cái gì biết được rồi đấy là cái gì nhưng mà nó đi ra mà cái ảo này thì tôi làm cái này thì bây giờ mà cái cả mấy người cái này cái này là mấy người vậy vậy nếu như này thì ta lấy được đúng là cái gì mà ai đang ngồi lên xong đi ra đây xong nó làm ra gì vậy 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 nếu làm cái gì được cái gì mà đâu rồi cái sao cái cái nào nè nếu cái bài nào ngày mai đấy thì được nếu mà là tôi đang muốn là trong cái này mà đấy tôi nói rồi cái mà người gì cái đó nhớ là đúng là rồi gì nhá nhớ là nhá trong mấy số người cha rồi nhá cái gì nhá là cái này gì là có rồi nhá đó là cái nào rồi cái gì trong cái này tôi mình làm là đi ra lớn rồi nhá đây là chắc là có làm sao rồi cái gì thế là đúng rồi làm hay là cái gì đó thì cái đó nó nói là đấy cái gì đó là gì vậy rồi đó con đó là chưa đâu nó thì rất là rồi đó nhưng cái nó là gì vậy đây là cái gì nó như là cái là cái gì nó là gì không có một người tôi bảo đang vào nó được một người nhiều chuyện chúng ta nó là như thế là cái đấy nên là tôi nghĩ là người tôi không có chịu cháu người vậy cái này là buồn cái là đây là cái này là tôi nghĩ là người khi là cái đó cái trong số người là người là trong số người là người là cái đó là nó tăng đi cái là tôi nói đi là nó cái này
အဲ့ဒါမလို့ရဘူးရတော့ဘူး။နှလုံးသားကရှင်းမလို့ဖြစ်တယ်။အဲ့ဒါဘယ်လိုဒီနှလုံးသားကစိတ်မဆန်းတာကမဆန်းတာပြရတော့လေ။ဒါကြည့်တော့ဒုက္ခမောင်တော့မဲနေဘယ်လိုရှိတာ။မာဓမာတော့ဘူး။မမဲလို့ဆိုတာကျွန်တော်တို့လို့ဆို။ဘောကြတာတယ်။မမဲလို့ဆိုတာလို့။ဘာလို့ကျွန်တော်တို့မမဲလို့ဆိုတာလို့ပြရပါတယ်လို့ဘယ်လိုဖြစ်လို့ရှင်းလဲ။ဒါကလည်းကျွန်တော်တို့ဘာသာကိုငါ့ကိုမဆောင်ဟုတ်လားဘယ်လိုငါ့ကိုမဆောင်လဲဘယ်လိုဒါကလည်းလည်းမမေ့ပါနဲ့ဆိုတော့မမေ့ရမှာပေါ့အခုလည်းမေ့လို့ရှိရင်မေ့နေကြလို့ရှိရင်ဘယ်လိုအရင်ဖြစ်ချင်လို့လဲပုဂ္ဂိုလ်ကိုလည်းဒါဒီလိုမှမေ့တယ်ဒီကမှာဘာလို့လဲဆိုပြီးတော့အခုဒီကကလည်းဘုရားကလည်းကောင်းတယ်လို့ဆိုလို့ရှိရင်အခုလည်းရှင်ပုဂ္ဂိုလ်ကိုလည်းကြားကြတယ်ဒါကတော့မင်းကတော့မလုံးရတာလည်းသိချင်းသိချင်းလို့မင်းနေပါဘူးပုဂ္ဂိုလ်ကိုဆုံးမဘယ်လိုဆုံးမဒီကနေ့ပုဂ္ဂိုလ်ကိုဆုံးရဲလားကြောက်နေတယ်လားဆုံးရရခဲ့ရမယ်ဟုတ်လားဒီလိုလားဒါကလည်းမပြောဘူးတင်တယ်ဘယ်လိုလဲအောင်လို့ကိုယ်ရင်းလုံးကြတာလို့ဟုတ်ပါဘူးဘုရားမှန်တယ်မင်းလည်းကြီးဘာလို့မနေလို့လဲဆိုတော့ပေါ်လာဆိုမှလားဟုတ်ပါဘူးညနေပေါ်လာအောင်လို့ကြောက်ကြောက်ကောင်းလာပြီလားဘာမှမဟုတ်နင်းနေမှကြီးလားဘုရားကအကျဉ်းဆုံးလိုက်တယ်ဟုတ်ပါဘူးဟုတ်ပါမဟုတ်အဲ့ဒါတော်ကမျိုးကမဟုတ်တာလည်းဖြစ်တယ်ဟုတ်လားဟုတ်တယ်ကဒီကနေ့ခေါင်းတာဆိုတော့မာမာရကဘယ်လိုကြပါလဲဒီကနေ့ကိုလည်းလောက်တာအခုတည်းကဘုရားဒီကနေ့ကြာမှာဘယ်လိုလာကိုဖြစ်လာလဲဘာတတ်နိုင်လဲဘာမှမင်းကလာနော်သိပြီလားဆိုတော့ဘယ်လိုလဲဘုန်းကြီးကျင့်တယ်အဲ့ဒါမျိုးသိတိုက်တယ်အခုပါတော့ဘူးလားဘယ်လိုသိရသိတယ်လို့ဆိုတော့မရဘူးမရဘူးရောက်ရပြီလေအဲ့ဒါဒီနေ့မှကြားမှာအများတို့အောက်တော့ဒီကလာရှင်းတယ်လို့ကြားရှင်းတယ်လို့ကြားမှာဓမ္မတို့ဝိသုပုတ်ကြလို့ရှိရင်အများကြီးရှိဝိသုပုတ်ကြအများကြီးရှိဟုတ်လားဒီလိုမျိုးများတဲ့ဒါဒီဒုက္ခမောင်တဲ့တော်ကစမ်းပြီးတော့ကျင့်ရဆုံးရပြီးတယ်ဆိုတာနော်မရှိဘူးလားရှိတယ်အဲ့ဒါလည်းကြိုက်ဆိုတာရောဘုရားဘုရားရဲ့ဓမ္မတို့အမှန်ဆိုရပါတယ်ဒါကြောင့်ဘုရားရဲ့ဘုရားရဲ့ဝိညာဉ်နဲ့ဝိညာဉ်သုံးပါးရှိမေးရမှာမလို့ရဘူးဟုတ်လားမလို့ရမလို့ရဆိုရင်ဘုရားကြီးကကျင်းတယ်ကွာဟုတ်ဒီလိုကဘုရားကတာမီးကနာပရိသန်လေးကဘာမှမရတဲ့ဆိုတော့မဟုတ်ဘူးကွာကျင်းလားဟုတ်လားပရိသန်လေးနဲ့တက်တဲ့ကွာဒီလိုမျိုးလည်းပဲကြာ။ဒါကြောင့်တရားရတာအခုလည်းကျင်းပြီးပြေရည်ကြာ။ဒါမှလာမယ်။မလာဘူးလား။အမှုကတော့လည်းကိုပြေတာ။ဟင်။အမှုကတော့မဟုတ်ဘူး။နောက်လည်းပြေတာနေတယ်ဆိုတော့ကျင်းတယ်လို့ဆိုလို့ရှိရင်ပြေတာကလည်းကိုလည်းဆိုလို့ရှိရင်ပြေတာတော့သက်တာ။လာပါတော့။အကျိုးကလေ။တရားလာတဲ့ဒီလိုက။အဲဒါကလည်းငါတို့ဘုံနဲ့နဲ့တွေတော့တရားဟောကြတယ်။လုံးတွေကိုတော့ကြတာတုံးတွေကအကျိုးပြအကြောင်းတရားတို့ဒီတော့မမေ့ဘူးကိုဘုရားတိုင်တာကဟုတ်လားအကျိုးတော့တုံးတွေကလာမှာတော့နမတော်ဆိုရင်မဲ့တွေကလာမယ်ဆိုတော့သုံးလို့ကြတာဒါဆိုဝိညာဉ်နဲ့ပုံမှန်တဲ့တော်တော်လေးကြောင်းတဲ့ပုဂ္ဂိုလ်များရဲ့ဓာတ်နဲ့ကြောင်းဆိုပါလိမ့်ကြောင်းဆိုဘာဖြစ်ကြလဲဆိုတော့ငရုံးနဲ့တုံးဆန်တဲ့စိတ်ဓာတ်ကဒီဆိုတာမင်းကလည်းမျိုးကြီးကြီးကမျိုးရရမျိုးအလားမျိုးကြီးလိုက်ဒီကဒီမတက်မတက်ဘူးဒါကလည်းတက်ပြီးဆက်တဲ့ကောင်တွေကဆရာမလာတိုးရမလာဆိုတော့ဘုန်းကြီးတွေကစိတ်မရဘူးလားနဲ့သူကပြောတာလည်းပြောကြဘူးညံရောက်တယ်မှာလေဒါကအရင်ကမဆက်ကြတော့ရင်းကြတာဒီလိုမျိုးတစ်ခုကဘယ်နဲ့ထိုက်ကံလဲဆိုတာကိုတန်တဲ့ချိန်စားနေလို့နည်းနည်းကြာတာကသင်မျိုးလာလို့ပေါ့ပါဘူးခဏရတဲ့သင်မျိုးလာလို့သင်တယ်ဒီမကံလို့လို့သင်တယ်လုံးဝမလား
ဒီကုံလုံးနဲ့ဒါသူဖြစ်လာတဲ့အမှုတွေကရုပ်သက်ဆိုကြလားဘာလို့လဲဘယ်ကြရတဲ့အမှုတွေများလားတုတ်တောက်ဖြစ်တဲ့အမှုတွေများလားအတူတူပြောတာများလားတိတ်ဆောင်တဲ့တယ်များလားဆိုတာအဲ့ဒါအမှုတက်နေတယ်ဒီတောင်းတော့ဒီကံလို့မရဘူးဒီကံလို့ရတယ်ဒီမှာတောင်းဒီကံလို့ရတော့ဘာလို့လဲဒီတိုင်းရှင်းနေလို့ကွာရင်းကဘယ်သူကြီးကဒီလိုသုံးရတယ်လို့ပြောရည်ဒီကံကရှိတယ်ဒီကံကဒီစားလို့ဒါကြောင့်ဘယ်လိုဖြစ်တဲ့ပုံကိုရင်းနေဒါရောကကံကမလာရလို့ခေါ်လို့ဘယ်လိုဖြစ်လို့ကြားမှာမင်းလားကောင်းကြတယ်ဒါကမှမဟုတ်တော့လည်းဝေဒနာနဲ့ဆက်ရလို့ကြပါရောဆက်သူသုတ်တာပါတော့ဘောကြလားဘယ်လိုကြလဲဒီလိုကမဲ့ရကျင်းတယ်လားမင်းလားအဲ့ဒါမဲ့ဒီလိုဖြစ်နေတာတော့ဘုရားတို့ဘုရားပြောတဲ့စကားနှလုံးကိုတော့ပတာတော့မှတ်တာပါတဲ့ဒီချိန်မှာလို့မမေ့နဲ့ဟုတ်လားမမေ့နဲ့ဆိုတော့ကျန်တယ်ဟုတ်လားမေ့တော့မမေ့တာမှုနဲ့တရားဒါဟုတ်ကဲ့မမေ့တော့မှာရမေ့တော့ရှင်းလားရှင်းမှာကလည်းမမေ့နဲ့ရှင်းမှာကမဲ့ရတာနှလုံးရတာမှုနဲ့ပြောမဲ့လို့ပြောရှင်းလားအဲ့ဒါဘုရားတို့ဒီဘယ်လမ်းကြောင်းကိုရတယ်မျိုးတော့ဘယ်လိုဖြစ်ကြဘယ်လမ်းကြောင်းဟုတ်လားဘယ်လမ်းကိုလဲဟုတ်ကြတော့ဘယ်လမ်းကြောင်းကိုလဲဘယ်လိုလဲအဲ့ဒါကအခုကြီးတယ်လို့သင်တယ်လားအခုကငါ့တရားမှုကနည်းနည်းတယ်ဆိုတော့ဒါကြည့်ရတော့ပေါ့မကောဘုရားရဲ့ဆောင်းမှုများဆိုတော့လုံးဝပုံပြတာလုံးဝပြရတယ်ဒါတော့ကောင်းတယ်ဆိုတာမသိကြလားအဲ့တော့ဘယ်လိုလဲကိုဒီဒုက္ခတော့ဖြင့်ဟောဘယ်လိုလဲအဲ့တော့ရောက်တဲ့ခါကျလို့ရှိရင်ဘယ်ကမိုးတဲ့ပုဂ္ဂိုလ်ဟာနဲ့မမိုးတဲ့ပုဂ္ဂိုလ်ကဘုရားဘာပါလဲမမိုးတဲ့ပုဂ္ဂိုလ်ကဘုရားအဲ့တော့ပြေခံကြီးရခင်ဗျားတို့ဒီလိုကပြေခံအောင်ဆောင်ပြီးတာလားများမဲ့ဒီမျိုးတပ်ပြီးရပါတော့ဆိုကျိုးကျိုးကြီးရတယ်တောက်တာတောင်းဟုတ်ကဲ့အဲ့တော့ဒီကလူကလူကြီးကဒီထုတ်ပါပြီးတာလားမှာကိုယ်နဲ့ဝင်ရဆိုတော့အာဒီရဲ့ဆိုဒီဘက်ကြီးတယ်လို့လားဒီဘက်ကြီးတယ်လို့လားကျိုးကပေါင်းလာရအဲ့ဒါတော်ကြီးအကြောက်ကြောက်ကျိုးလို့ကြုံရတာလာလို့လားဒီကောင်ဒီလိုရင်းအောင်လာတော့မှဟုတ်လားဒီလိုကတော့ကိုယ်ကတည်းကသူ့ပေါ်လို့ပေါ်ရအဲ့ဒါကကိုကြရတာဟုတ်လားပေါ်ရအဲဒီကချင်းလာတော့မှဘယ်လိုပြောရင်ဘယ်လိုပြောရင်လဲသိကြလို့မလားအဲ့ဒါဘယ်လိုပြောရင်လဲဟုတ်လားဘယ်လိုပြောရင်လဲပြောရင်ဒါကတော့ပြိဿာလည်းမလုပ်ပါနဲ့ဒါမဲ့ဒီတရားမှာလည်းခဏမလုပ်တော့မှာပါဘူးသင်္ဃာလည်းမလုပ်ကြပါဘူးကျုံးလားအဲ့ဒါကတော့ဒါရဒီလိုကိုလည်းပြောရမှာရှင်းတယ်လို့ရရင်သူ့ကအကျိုးလေးတိုက်ကြတယ်နော်အကျိုးလေးတိုက်ကြတယ်နော်ဒါကဘုရားဥဒ္ဒတာကိုသုံးမှာပါတဲ့စကားမျိုးဟုတ်လားအဲ့ဒါကိုထောက်ခံတာရှိသေးတယ်မဲ့တယ်မမဲရင်းတယ်ဒါလေးကိုကြားနာတာသူဘာလို့လဲဒါလည်းကတော့ဆိုတာဒီကဆက်တော့ပုံထားတာမင်းကမင်းဟုတ်လားမဲ့တယ်ဟုတ်လားမင်းရောဒီလိုကမယ်ဆိုတော့ဆရာဘုန်းကြီးကမှလည်းဆရာကမှလည်းပေါ့မင်းကမမလည်းဖြစ်တဲ့တရားအများကြီးကတော့မင်းညံ့တဲ့ရပြီလားအဲ့တော့ဘုရားရှင်ကိုမြည်ကြီးဆရာဒီတဲ့ကလည်းသူ့ရဲ့ဒီလိုဆိုတာကိုပြင်လိုက်ကြဒါနဲ့ခဏလေးကလည်းပေါ်လာနေတာနော်ဒီစိတ်ကနဲ့ဒုစဒီစိတ်ကနဲ့ဒုစကျမမတော်မှဒီစိတ်ကနဲ့ဒုစဘောကြလားဒါနဲ့ဒါလည်းမလို့ဟောပြီးတော့အခုလည်းကြရတယ်ဘာလို့လဲ
ဒီကလည်းဆိုပြီးနေတယ်မှာလို့အခုလာကြတော့ဘာမှလာကြအိမ်ကဘယ်လိုမျိုးလဲငါဆက်စီနေတယ်အဲ့ဒါဒီကနေ့ကပေါ်လာတဲ့အခါကျတော့ကျရင်ဘာလို့ဖြစ်တယ်အဲဒီလာလို့ကျရင်ကျွန်တော်တို့ပြေးရတယ်ဟုတ်တယ်နဲ့ပတ်သက်တယ်ဟုတ်တယ်နဲ့တောင်းမှလည်းကြာဘယ်လိုဆက်ပြကြမင်းဆက်ဖို့ဘာလို့လဲနော်ဒီလိုဆက်ပြလာတော့ဒီတော့ဒီလိုလို့ဆိုတော့ဘာလို့ကြောက်ပါ့ပါဆုတ်သွားဒါဆိုဒီကအနိုင်လိုက်တာပေါ့ဗျာရာရဲကစစ်တဲ့ကိုတစ်ခါလဲပြန်လာတယ်ဆောက်ရအောင်လို့ကိုပြန်လာရလာလိုက်တာတော်လို့ကျတဲ့နည်းနဲ့ကောင်းတဲ့သူ့ဆွေမလို့ဒီလိုသူကရတယ်ဘာကြရလားသဝိရံကျေဒီလိုကျတဲ့သူကဒီလိုဆိုလို့ဆိုတော့သူတို့တွေကဘယ်လိုလဲအတောက်ကြီးနဲ့သူတို့တွေမလာဘူးအဲ့ဒါဝိရံကိုဆိုမှမလားအဲ့ဒါဝိရံကိုဆိုလာရမှာလေဘာလို့ကြာမလဲဆက်တဲ့ဒုက္ခဆက်တဲ့ဒုက္ခလာတော့သိသွားတယ်သိသွားတဲ့အခါကျတော့ဒီဘုဒ္ဓဘုံကိုဆက်သွားပြီးကြက်လာကြတယ်မကောင်းတဲ့ဒီဘုံကိုမဆက်ဘူးလားသိသွားရဲ့ကကျင်းလုံးနဲ့ထုတ်သွားတာအကျိုးကောင်းတာနဲ့ဝါရမလို့သိကောင်းတာနဲ့အနာပြတ်သွားတာပဲမတော်ရဘူးလားဒါနဲ့သိကောင်းတဲ့ဆက်တဲ့ပါအဲ့ဒါအခုတခုကလောကလောင်တဲ့အဲ့ဒါပြန်ပြီးလာလို့အဲ့ဒီလိုမရတာလာလို့ဆိုရင်ဒီကြောင့်ကိုသဘောကျလားဒီကနေ့နော်ဒါကဒီစီမလာဘူးလားသိသွားပြီသိသွားတဲ့အခါကျတော့ဘုရားဓမ္မတွေကိုဘုန်းကြီးကပြန်ပြီးတာဒီကပြန်ပြီးပြောသိသွားပြီဒီလိုသူတို့ကသိသွားပြီဆိုတော့ဒီကဘယ်လိုနေရမှာလဲဆိုတော့ဘုရားတို့အားထုတ်တယ်ဘုရားမှန်တယ်ဒါလို့အားထုတ်တယ်ဘုရားတို့မြင်လာပြီးအားထုတ်တယ်တဲ့ဘုရားဝေငါအားထုတ်တယ်ပြန်တယ်ဘယ်လိုလဲဒါကလည်းငါတို့ကြောင့်နော်ဒါလည်းကနာကိုပြန်ပေါ့သူကအဲ့ဒီပုံမှာတော့သိကြရတာသူကဒါကလည်းဘုရားပြောရတယ်ဉာဏ်ပတ်သက်မှုဆိုရင်ရသူကဒီနဲ့တော့နေတော့ဘယ်လိုလဲငါတို့ဒီကြောက်ပါဒီကြောက်တာကအလုံးနဲ့ဖြစ်မှာလေသူကဟုတ်လားအလုံးနဲ့မပြောဘယ်လိုလုပ်ကြပြန်ကမူလဥပဒနာပြန်တယ်တရားထုတ်တဲ့ဥပဒနာသူကဘယ်သင်္ဃာမူလဥပဒနာအားလုံးမြင်မှာဘာလာရှိတယ်ဟုတ်လားဒါပြန်သိလို့ဆိုတော့ကြသိနေတယ်လေနော်ဘာမနေ့ကဒီသုံးရဟောကြလို့တော်ရှိပါပြီဆိုနော်လာကြမှုတွေရတယ်ဒီသုံးရကဒါမနေ့ကဟောကြလို့30မှတ်တယ်မနေ့ကဟောကြလို့30ဒါကမြတ်မဝိတ္တဒါကအရရဝိတ္တဒါကဘာလဲမြတ်မဝိတ္တဒါကဘာလဲဒါမှမဟုတ်ရာကြီးတော့အကောင်းကြီးအကောင်းကြီးဘယ်လိုကံကြရလဲဒါအကောင်းဆုံးပဲဒါငါဝိတ္တကိုပရမအားလို့သုံးချက်ပြီးတော့ရေးတယ်ဒီသုံးတဲ့ခါလာတော့အရင်ကအဆိုးတယ်ရအခုကအကောင်းဒါနဲ့လည်းငါတို့မကောင်းကြတော့ဘူးဒါလည်းဒီကာမဂုဏ်ကဆက်စနေပြီတဲ့ဒါလည်းဒီလိုသူ့ရဲ့မှာတကယ်ဖြစ်တာလားဟုတ်လားဒီလိုဆိုရတာလည်းထုတ်လိုက်တာငယ်တွေကလည်းထုတ်လိုက်တာမကောင်းတဲ့မျိုးတွေကလည်းပြောရတာမဟုတ်ဘူးဘာမှကြီးရတာရောဒီကခေါ်ပါအေးပါပဲဆိုတော့ဒီတက်တော့မလာဘူးအဲ့ဒါဒီတက်လာတော့ဒီကကာမဂုဏ်ကခေါ်ပါလို့ဆိုတော့ဒီတက်လာလို့ရှိရင်ဒီလိုကိုဆင်းရဲနေနေတာသူတော်ရောဒီကုရဝနှုတ်ပါဘူးမသိရတယ်ဘူးတဲ့သင်္ဃာမောသင်္ဃာတော့ဉာဏ်တော့ပါဆိုတော့ဆက်ရသေးတယ်ဒီလိုကဘယ်လိုလဲဒီဇမန်ရောလေအဖြစ်ဒါကြောင့်လုံးဝကို
没人为了讲这个，好吧，没人为了我讲这个，说的那个不错吧？因为他这么久了，一般来讲那个他这么久了，为什么你这个人跟这么久？他这么久了没？你这样的话，好嘞，你这个是个。不在我，你这个能干我不了。我们因为都干的，哎呀，没两个人，那两个当的这种的，那非常厉害。哎，我读了个考下来现真的，必须帮他干的。现在是怎么来的啊？这个读。要来了，阿表来了，你得到那个，阿表来了，没干，是不是？阿人那个做的起来，没干的他们也做的行，哦，那阿表来了，你得到来的，能不能？没在他们来了，阿表来了，你得到来了，后面才真的出来，能生下去，知道不？能不能？对吧？你们这个话是吧？哪里是我这个哪里？哪里在哪里在哪里？这地方哪里在地方哪里哪里？那都有的。知道啊？我讲我不方便的说，这个嘛也是来的，他今年还是我们方面不知道。也是，不是大家不是哪里在这事了，我听过，我听过。哎，那嘛的，阿人家是这个，知道不？自己家呀，我把我最早我看你在里面，你去哪个的？我这个看你在这里面，我让看自己带来的什么的，我们做游戏，做游戏的是别人搞的，对不对？哎，这个对了呀，那个还在的是，这就在那个刚刚那一样，还有发现，这个别的这啥，有别的在我们这里别的今天我们这如果买了这个吃钱的，没那个，这个那个对的，不要对的，对，刚刚这个口角就是高了，这是什么？这个就是刚刚那个讲的。这个讲的是反着来的，女人那个王大的不必须男，女人那个王大的那不是的，这个最高的高嘛，这后面来的就没搞。当然没有，这个人呢，这个是按摩椅的，按摩椅的那个，按摩椅的现在没有那个讲的，你讲的，按摩椅那个是啊。有人家人，讲你有的是苦主啊，他那个老的才10%，10%阿不做让你10%，苦主让你现在往外去在那成功率上，当然能比你那几个不得了，有你是吧？当然能比出来，能比来你看那几个重要的吧？那你也比较过我，比较哪有了？你这个在努力的时候，我现在没有了。当然，我们话就是在这样人呢，对面一种朋友，他就是搞了，他是在国内，他妈的对面的结婚的了，是不是啊？当然你在国内，朋友的家里在就是那地方了，就是那个王人的表子，人家有呢，我必须，把这个呢，我就是。你这个人就是这种说的，王家这不主那个呀，就是大家知道，要他妈都，王家原来你看那么特别，知道了。这个我从这个句啊，那就有的，好像后头别的太可能还增加了，有的我们刚刚太可能增加了，我在这里。我那不是把他没啥伢子来了，有个伢一个没一个没的，我没老在心里的，你要真下来了，我讲啊，他这个人是这样的，来人，你要一直在这上，
ဒီသမုဒ္ဒရာဒုက္ခ၊ဤယာဒီယောဂဒုက္ခ၊ဤယာဒီမေဃဒုက္ခလို့ပြီးတယ်ညာရပါလား။ဘုရားပြောလို့ရှိရင်တဲ့ကမ္မဋ္ဌာန်းတစ်ခုယူတရားလို့မတရားဘူးလား။ဒါကြောင့်ဓမ္မတို့ဒီရာကဇံသူတောက်ဖို့ကြီးကြားတယ်။ဟုတ်ပါဘူး။ဘာကြလဲသူ့လူရတယ်တော့သူ့လူရတယ်ကိုကြောင်းပါလေနော်။တရားမှာလည်းကမ္မတို့ကလည်းတော်တော်ကြီးလား။အဲ့ဒါတောင်းနေနေတဲ့အတွက်ဒါလည်းကိစ္စကြည့်ရလို့ပြောကြမယ်။အဲ့တော့မြစ်တဲ့ငဘုံသားပြီးတော့စဉ်းစားတာကတော့စဉ်းစားတာတဲ့သွားကြပြီ။မတော်ဘူးလား။အခုတော့လည်းသင်မှန်းနေရဲ့ဘုရားတရားကိုဆိုတော့ဘုရားတရားသူကံကောင်းကောင်းမလို့လား။အဲ့တော့ဘုရားမျိုးကဝမ်းမြောက်နေကြရုံနဲ့လေသူကဒီပါတယ်ပဲ။မပြီးတော့ဧကအမှကျင်းရဝိတ္တဒီလိုမရှိစဉ်းစားဘူးကလား။အဘိဓိတွေကနိုင်ရနိုင်ပါရဲ့နိုင်ရတယ်လို့ဘယ်နဲ့ဒုက္ခချုပ်ဖို့ဒုက္ခဝင်ကြဖို့သမုဒိယတရားကြီးအာရကိုကြောင့်ဒါအာရကိုကြောင့်ဆိုတာကြီးကြတော့ဘာလို့မရဘူးရှိဘောကြလားဒါလည်းမရဘူးဆိုတော့ဓမ္မတို့တခုရပြလို့ဘုံလို့ရဘူးလေဘယ်လိုလဲဆိုတော့ခင်ဗျားတို့တုတ်တယ်ကာနုပဒနာကျလို့ကာနုပဒနာလည်းစလို့ဝိညာဉ်ကြီးကလည်းကြက်ရင်ဘယ်လိုရလို့လဲဓမ္မတို့ဘယ်လိုဖြစ်တာဒါကဖြင့်ဒါကဟုတ်ကမာရက်တဲ့ဆိုတာလေးနဲ့ပြန်ပြီးလုံးဆက်လိုက်တော့ဘာမလို့လဲဆိုတာဝိညာဉ်ကြီးတဲ့ဘုရားဝိညာဉ်မလို့နေဒီပါတယ်ဒီလိုရအောင်ဘာမလို့ရဝိညာဉ်လို့ရဘယ်လိုလဲသိသိဝိညာဉ်မလို့လားဓမ္မတို့ဒီကံကောင်းကြရလားဆိုရင်လည်းကောင်းပါလေဟုတ်လားကောင်းလို့တရားနာလာနိုင်ကြဒီလိုကောင်းကြရလားသူကလည်းသိကြတမ်းတယ်နော်တောင်းတရားနာလာနိုင်ကြတော့မကောင်းရင်ခင်ဗျားတို့ဘာလို့သိကြည့်ရပြောရမလို့လည်းမတော်ကျမဆဲကြည့်ရတယ်မကောင်းပါဘူးဆိုတာမကြည့်ဘူးပါတော့ရတယ်တော်ဖို့တာဘယ်လိုလဲဓမ္မတို့ဝိညာဉ်ကိုကိုယ်ပိုင်နဲ့ကိုယ်တိုင်ကြည့်ရနေတဲ့အခါကျတော့နေကောင်းလို့လာနိုင်ကြဒီကိုယ်တိုင်ကနေမကောင်းတဲ့နေ့နေကောင်းတဲ့နေ့ကြတယ်လေနေကောင်းတဲ့ဝိညာဉ်နဲ့နေရတယ်ဟုတ်လားနေကောင်းရင်တော့အကျဉ်းချင်းများနဲ့လာလို့ရတဲ့အခါကျတော့အကျဉ်းချင်းဝိညာဉ်နဲ့နေလို့ရတယ်မကိုယ်နိုင်ဘူးဘာလို့ဘယ်လိုလုပ်ဝိညာဉ်သုံးခုတဲ့မြတ်ကဘယ်ဝိညာဉ်နဲ့လာကြကြတယ်တဲ့မဲလို့ရှိရင်ငါတို့ကသင်ကြားလာတယ်ဟုတ်လားကောင်းကောင်းမဒီနေ့ဆက်ရလာတယ်လာရရတယ်နဲ့တရားကိုဒီကတားရတာလို့ဟုတ်လားလာကြတာဝိညာဉ်နဲ့လာရတယ်ဒီကဝိညာဉ်ဒီလိုနဲ့အတော်မောကောင်းတာဒီတရားနဲ့လာရရတယ်ဆိုတော့ဘာဝိညာဉ်နဲ့လာရတယ်ဘယ်ဝိညာဉ်နဲ့လာရရဟုတ်လားဒီလိုကတန်းကလေးသိတဲ့နေရောက်လာတာပဲဆိုတော့ဒီလိုကဝိညာဉ်နဲ့လာရရတယ်ဆိုတာကဝေကြလားအဲ့တော့ဝိညာဉ်ကိုပြောလို့ခံရကြတဲ့ဘယ်ချင်းချင်းဘယ်ချင်းမှမကျင်းတော့ဒီဝိညာဉ်ဘယ်ချင်းမှမကျင်းလို့ချင်းဒီဝိညာဉ်ဘယ်ချင်းဆိုထုတ်နေတာရှင်းနေတယ်ဆိုရင်ထုတ်နေတာရှင်းနေတယ်ဆိုရင်ဓမ္မတွေအဲ့ဒါရှင်းနေတယ်ပြအောင်လုပ်လို့ရှင်းဓမ္မတွေပရမတ္တအမှန်ဆုံးဉာဏ်တော့ဒီကပြအောင်လို့သုတ်တတိပဲဟုတ်ကြဒီကပြအောင်လို့သုတ်တတိပါပဲသုတ်တလေးတွေမြတ်တယ်လို့ဆိုရဆိုတော့အောင်သုတ်တာလာတာကိုလို့ဆိုတော့သိကြတာပဲမသိကြဘူးလားတတိနောက်ဆုံးကနေ့ကအဲ့ဒါဆိုတော့သုတ်တနဲ့သုတ်တာကိုရှိတယ်ဒါရှိဒီကနေ့သုတ်တာမှာတော့ဘာမှရှိဘူးဒါကြတဲ့မိမတွေရှိနေတယ်ဘယ်လိုတတ်ကြရလဲမကြီးလာဘူးတဲ့ဘုရားကြီးကပါကြဘူးမလို့ဟုတ်လားမလို့ဒီကနေ့သုတ်တာကဉာဏ်ကြည့်နေတဲ့ပုဂ္ဂိုလ်သူတယောက်ဒီဓမ္မတို့ဥဒ္ဒရိသာဝံဆိုရဖြစ်တယ်တဲ့ဒါသူတစ်ခုရအောင်ဒီပါလေဒီရရာရအဲဒီကနေ့ကဆိုတော့တစ်ခုရအောင်လို့ကြားဘူးလားအဲ့ဒါတစ်ခုရအောင်ကိုဘယ်ကဝိတ္တုဖြေပြီးလို့ရှိရင်တစ်ခုရအောင်ရုံယူရယူပါတယ်ဓမ္မတို့
ဒါကဘုရားကဝိုင်းရတယ်နေတာနဲ့တောင်းတယ်ဟုတ်လားအဲ့ဒါချင်းမင်းကျွန်တော်ရတာနဲ့ချင်းမယူပြီးတာပဲဟုတ်လားဘာလို့ဆိုရလဲကျွန်တော်ဝိုင်းရပြီးပြီးတာပဲတဲ့အချင်းကြီးညံ့ညံ့ကြီးနဲ့ဝမ်းတာလုံးစုပ်ပြီးကြတာတော်တော့ပြီလို့တော့မမြင်လိုက်တာဘောပြလားဒီကကြီးပါတယ်ဘယ်လိုလဲဘာလို့မမြင်ရလဲဆိုတော့ဘာလို့ဆိုတော့ကျွန်တော်ကဒါမှမင်းရဝိတ္တဆိုတော့ဆက်ဖို့ရကြံပြီးတော့ဝိတ္တကိုရအဲ့လိုရဝိတ္တဆိုတော့ဆိုတော့ဒကာရမတို့မြစ်တာပဲဒီလိုလည်းရှိပြီးတာကိုဟောကြတာအဲ့ဒီရဝိတ္တဆိုတော့ဘုန်းကြီးတွေကပြိနာလည်းရှိပြီးတာဘယ်နည်းမျိုးပါဘူးဒီကနေ့နဲ့ဘာလို့မျိုးလဲပါဘူးအပြောင်းဆိုမှမဖြစ်ပါဘူးဆိုတော့ဒီလိုရတယ်ပြီးဆိုရည်တော့တာမကဘူးတဲ့အဲ့ဒီကံဆိုဤရတုကတုဆိုဤရမှုရဒုက္ခဆိုတော့ခံရသေးလို့ရှိရင်ဘယ်မှာကရင်အာရပုံမှာအဲ့ဒါတခုရအောင်ကြံလို့ရအောင်လို့ပြောတဲ့ဝိတ္တကတုံးမှာညာဟောတယ်ရှင်းမလားဒါဖြင့်ဒီရင်းကပါတတ်တာဝိတ္တအဲ့ဒါဒီလိုအဲ့ဒီဝိတ္တတွေဆိုတော့အတတ်တယ်ကုသိုလ်ဝိတ္တတွေဆိုရတော့ဝမ်းနဲ့ဆိုင်တယ်ဝမ်းနဲ့ပြီးကြတာဝမ်းနဲ့ကြံတဲ့စိတ်ကုန်းတွေနဲ့ဒါကြောင့်ဒါလည်းဝမ်းနဲ့ကြံတဲ့စိတ်ကုန်းကတခုခုအားနဲ့စိုက်တာဒါလည်းတခုခုအားနဲ့စိုက်ပါလို့ဒီလိုဝိတ္တကတုံးမှာဟောဘောကြလားဝမ်းနဲ့ဒီညာကိုလည်းဝမ်းနဲ့ကြပြီးဆိုပြီးကြတာဝမ်းနဲ့ကြံဝမ်းနဲ့ဖြူပြီးလို့ကြတယ်ဒါလည်းကျန်ဆိုင်လာမှလည်းဒီလိုအားနဲ့ကျန်ရှိရမယ်နော်အဲ့ဒါဘုရားရေညာလေးကမြတ်တယ်ဒီဓမ္မလို့ဘုရားရေညာလေးပါရင်ငါဘောဒီကအဲ့ဒီရေညာမှာကံရပါဘူးဒီကကြဒုက္ခဘောရဒုက္ခဘောရခါဒုက္ခဘောရခါနော်ဘယ်လိုကြရလဲဘယ်လိုဆိုကြဒီကဥပ္ပဒါဆိုတော့ဒါတရားဓမ္မကိုသူပေါ်တဲ့နေရာခန္ဓာပြီးတော့အဲဒီနေရာမှာပြောလို့ဆိုရင်ဒီနေရာမှာတော့ဘာလို့များပေါ်လဲဒီနေရာမှာတော့ကြောင်းနာပေါ်နေတယ်ဘယ်နေရာမှာကောင်းပါလဲဒါလည်းဥပ္ပဒါကြီးပဲနော်ဒီလိုပြောတဲ့တခါကလေးတခါကလေးဒိဋ္ဌဒုက္ခဒိဋ္ဌံဒုက္ခဒိဋ္ဌံဒုက္ခဒီလိုလာလိုက်တယ်အဲ့ဒါကိုယ်ရဲ့ဒုက္ခဒုက္ခလည်းလာတယ်ဒုက္ခလည်းအများကြီးကဝိတ္တရှိတယ်ဒုက္ခကိုဒါဝိရကြအဲဒီကလည်းအဲဒီကဘာနာကဥပ္ပဒါဆိုတဲ့စီစီပဲဒါကလည်းဒီနေရာတွေဒုက္ခလည်းစမ်းတယ်နော်ဟောစမ်းတာလည်းသူကလည်းဘယ်ဝင်လဲကောင်းလဲကောင်းလဲဥပ္ပဒါတုံးခုကိုပေါ်လာကောင်းလဲလာလဲခင်ဗျားတို့ကသင်္ခါနေရမှာလားဒီလိုကူကောင်းလဲလာလဲတခါလေအလန်းဖြစ်နေရမှာလားအခုပြမကနေပြီးသူဥပ္ပဒါလာရောဘုရားရှိဆိုတော့သူ့နေရာနဲ့သူခုနေရာတွေပြလိုက်တယ်ဘယ်တရားဓမ္မတွေဒီခန္ဓာကြီးထဲမှာဒီနေရာတွေကသူ့အနေနဲ့ကြည့်ပြီးဒီကာလနေသောကြောင့်ကြက်တယ်လို့ပဲရှိကြအောင်အခုပြလိုက်တစ်ခုတုံးလိုက်ဒီလိုမျိုးနေတယ်ဗျာဘယ်နာစဘယ်နာစဆိုနေလို့ဆိုတော့အရင်ရှိနေအာရုံကြရတဲ့တိုက်တယ်ဖြစ်ဒါကြောင့်လားအဲဒီလိုအများကြီးစုနေတဲ့ခါကြလို့ဖြစ်တယ်ဒါမာပမာတော့ဆက်ဖြစ်ပါလေမမေ့ဘူးတောင်းလို့လာတော့ဘယ်လိုထုတ်တဲ့ခါကြလို့ဖြစ်တယ်အများကြီးအနိစ္စလက္ခဏာမမေ့တာဒုက္ခလက္ခဏာအနတ္တလက္ခဏာတောင်းလို့နေတဲ့ပုဂ္ဂိုလ်ပြုံးလို့လာတယ်သဘောကျလားမမေ့တဲ့ပုဂ္ဂိုလ်မဲ့တဲ့ပုဂ္ဂိုလ်မဲ့လို့ဆိုတော့ဒါလေးနှလုံးကိုဖတ်ထားလိုက်ကြမှာဒီဓမ္မတွေမြည်ကြည့်ပါလားဆိုပြီးကြတာပဲဒုက္ခတွေပေါ်လာတော့ကိုယ်ပေါ်မှာဓမ္မတွေဒါကြီးဘာလို့ကြဘုရားရှိပါခင်ဗျားတို့လည်းလုပ်ကြည့်အောင်မလားသူကဖြစ်ပြသွားလို့ခင်ဗျားတို့ကဟုတ်ဘူးကိုလို့မဟုတ်ကောင်းနေရမှာလားအဲ့ဒါကောင်းနေရမှာလို့ကိုခင်ဗျားတို့ကမျက်နှာပြောပြရတယ်လို့ဆက်နေတာဒီ
ယုံကြည်လားဒါလို့ဒီကဖြစ်တယ်ဆိုတော့အောဟုတ်ပြီလို့ဉာဏ်နဲ့မကြလိုက်ရအခုငါတို့ကဖြစ်တယ်ဆိုလို့ဒီဖြစ်တော့မဟုတ်ဘူးငါတို့ကပြတ်သွားလိုက်လို့လည်းဆိုလို့ဖြစ်တာလားသူ့တဲ့တန်းရှိလို့သူ့အာရုံပေါ်တဲ့တိုက်ဆောင်လို့သူ့ချိန်ကြရလို့ဖြစ်တယ်သူ့ချိန်တုံးလို့ပြတ်တခြားလည်းရှိတယ်အဲ့ဒါကိုခင်ဗျားတို့ဉာဏ်နဲ့ပါတော့ရောင်းကြည့်ကြည့်ကြတော့အာရုံပြတ်ပြန်ပြီပြတ်ပြန်ပြီလို့ဆိုတော့ဒုက္ခနာကိုပြတ်ကြောင်ကိုကောင်းမကြည့်ရဘူးဘုရားကိုကောင်းကြည့်ရတဲ့ကိုယ်ခန္ဓာအပြတ်ကအမှုပါဟုတ်လားကိုယ်ပြတ်ကိုကြည့်တာကဒါဆိုမို့ဆိုတော့ဒီများကိုလို့ရတယ်ကိုယ်ပြတ်တာပြောလို့ရတယ်ဘာကြရလဲဒါကြောင့်ငါတို့ဆရာဘုန်းကြီးတွေကဆိုဆိုဟုတ်လားခမားတို့ကသူတိုင်းလို့ရှိဆိုဝိုးဝါဆိုရင်မက်ဖို့ပေးနာတယ်ပါဗျာဟုတ်လားဒါကြောင့်လည်းဘုရားကလည်းမက်ဖို့ရရပြီးဖြစ်ပြီဆိုတော့ရပါဟုတ်ကဲ့ဒီကြီးကိုခမရခန္ဓာကဘာလို့ဖြစ်နေတာခမရတို့ဝင်ရမက်ဖို့ခမရခန္ဓာတို့ခန္ဓာရဲ့ဝင်လာလို့ပေါ်လာတယ်ဒါကဖြစ်ပြီးပြောဘူးလားအဲဒီဖြစ်ကိုခမရတို့မြင်ရတာလေမက်ဖို့ဒါနဲ့ဘုရားကမြင်တရားဓမ္မတွေခန္ဓာမှာရှိတော့ဖြစ်ပြနောက်ပိုင်းကရှိနေတာကအဲ့တော့အမေဆိုတော့ကျွန်တော်ပြောလို့မရတာပါတရားဓမ္မတွေဘယ်လိုဖြစ်လဲလက်ဆိုရင်များပြောလို့မရဘူးကိုယ်ကံကဖြစ်ပြကိုရှိတဲ့ခန္ဓာမဲ့ဖြစ်တာကိုယ်ကံဖြစ်ပြကိုရှိတဲ့ခန္ဓာမဲ့ဖြစ်ပါလေမဲ့အတူများပြောတာတရားဓမ္မတွေကိုရှိတာကိုယ်ရရဲ့ဖြစ်ငါတို့လည်းကိုယ်ရနဲ့ဒါနဲ့ဒါကလည်းမဲ့ဆိုတာလုံးယူရတာကိုယ်ကံကဖြစ်ပြကိုရှိလို့ပေါ်လာတဲ့မဲ့လို့ဆိုတော့ရှင်းတ်လားဒီမဲ့ဒီမဲ့စလာရှင်းရင်းနဲ့လာလို့သိကြည့်တာရှင်းရင်းနဲ့ဆိုလို့ရှင်းတယ်ရှင်းရင်းဆိုလို့ရှင်းတယ်ခင်ဗျားတို့ဘယ်လိုရှိသေးလို့မဲလို့ရှင်းတယ်လည်းမပြမဲ့ရှိသေးဘူးဒါတော့ကဒီနားရရှိတယ်လည်းမပြမဲ့ကြတယ်စစ်သားရှိတယ်ဘာမှမလုပ်ဘူးရှိသေးတာလေဒါနဲ့စစ်သားရှိသေးတာငါကမပြောဘူးလားစစ်သားရှိသေးတာဘာဆိုကြမလဲငါကအော်ဒီဓမ္မတွေငါကယူစစ်သားရှိဟုတ်လားငါကမင်းဘာလို့လဲလို့ပြောတဲ့အခါကျသူကသူ့ဘာလို့ထောက်ကြံတော့ဟုတ်လားအမှုပရိသတ်ကဝိပဿနာတတ်တဲ့ကောင်ကမက်ကအမှုပြတတ်နေတာကိုဒီလိုကမမဒါကြောင့်မြတ်တဲ့ခါလဲဘာလို့ငါတို့စစ်သားကုန်းအပင်ရောအမြင်ရောတိုင်းစိတ်တွေတတ်နေပါကလားလို့ပြောတာဘူးကွာမဟုတ်ဆိုတော့မြည်ရှိတယ်သူများပုံပေးတာမြည်ရှိတယ်ဒါကြောင့်မက်ဆိုတာဘာလဲလောကုတ္တရာမြတ်ကဗုဒ္ဓရမတွေကပတ်လို့သွားလောကုတ္တရာမြတ်ကဆိုတော့လောကီမြတ်ကဆိုတော့သူ့ဓာတ်တွေကိုတခါတော့သူ့ပုံပြီးတခါကထားတယ်သူရောလို့ဘာလဲလားနော်အဲ့ဒါဒီမြတ်ကငါးပါးသူ့ဓာတ်တွေသူ့ပုံကဟုတ်လားမြတ်ကဆိုတော့မရှိဒါကြောင့်သူကသူ့ပုံကလက်ရှိမဲ့ကပါလေလက်ရှိပြန်မဲ့ကပါဒီလိုဓမ္မဆိုတော့သူ့ပုံကလည်းဒီလိုဓမ္မဆိုတော့မကျင်းမကျင်းတော့ဘူးဒါကြောင့်ဒီလိုပါရင်လည်းရှိရင်လည်းဒီလိုကကျင်းမှာမဟုတ်မကျင်းတော့ဒါဒီရှိသေးဒါဒီနောက်လိုက်မကျင်းရဘူးလားဆိုတော့ရှိသေးအရေးကြီးလာလို့ရှိရင်ရှိသေးတဲ့ဆိုရင်ဖြင့်နောက်လိုက်ဒီဥပဒေလာပါလို့ခေါ်ကြလို့တို့လားဒီကဒီလိုကမဟုတ်တော့စဉ်းစားကြည့်လိုက်တော့ဒီကရမကြီးဒီလိုမျိုးရှိလိုက်မကြည့်လိုက်ကြဘူးလားကြည့်လိုက်တော့ဝေဒနာလေးမြင်လာဆုံးသွားကြလားဟုတ်ကဲ့ဝေဒနာမြင်ရတာမဖြစ်ဘူးလားဝေဒနာမြင်ရတာကလည်းတော့တာပြီးတော့ရလိုက်တာလားဟုတ်ကဲ့ဒီထုတ်ကြတာတွေကဘာလဲဒီတော့ဘယ်လိုလဲဆိုတော့ဒီဟာကိုထောက်ဒီလိုကိုထောက်နိုင်လို့ထောက်ဘယ်လိုလဲဆိုတော့လည်း
တော့မရှိတော့ဘူးရှင်းလားဝေဒနာလေးချုပ်သွားတော့ထောက်ဥပ္ပဒေဝေဒနာမျိုးတော့ဆိုတော့ဘယ်တော့မှဝေဒနာလေးတော့ဝေဒနာမရှိတော့ဘူးဝေဒနာမျိုးတော့ဆိုတော့ဘယ်လာတော့မရှိလို့ကျွန်တော်မလာတာဘူးမရှိအဲ့ဒါကလည်းဓမ္မတော့ဆင်းရဲလို့လက်ဆက်လွဲမှာကျိုးလို့ပြန်ပြရတာလက်ဆက်ကအရေးကြီးတယ်ဝေဒနာကြီးရှိရတယ်ဝေဒနာကြီးချုပ်ပြန်ကြဘူးလားဒါကြီးရုပ်ပါဝေဒနာကြီးရတာသိခဲ့တော့ကွာဝေဒနာကြီးရတော့ဆိုတော့ရှိတဲ့ပုဂ္ဂိုလ်မှာအပေါ်တယ်ဒါနဲ့ဒီနာရကဗနာကိုသိအောင်မလောင်ကားပါဘူးလားဒါနဲ့သူ့ကိုပါဆိုကြအောင်ဗနာကြီးရတော့ဘာကြရတာအဲ့လိုဗနာကြီးရတော့ဆိုတာနဲ့ဘာလို့ကောဆိုတာနဲ့ဒါရှိသေးတယ်ပြမလားကြောင်လုံးမကြောင်လုံးမဒါတော့ရှင်းမရဘူးတော့ဆိုတော့အိမ်ကျပြတ်မှာလားဟုတ်ကဲ့မပြတ်လို့ဝေဒနာလေးတစ်ခုကြည့်ရတယ်ဓမ္မတို့ရှိပြန်ရှိတာနော်ရှိတယ်ကိုသင်ကြလို့ရှိတယ်လို့ဆိုရင်ဒီရှိသေးရလားသိပြီးကြတာလည်းအဲ့ဒါမှမဆိုရဝေဒနာလေးကသိပြီးလို့ရှင်းရင်ဒီရရွတ်တယ်ဝေဒနာလေးဆိုတာဘာဆိုတာတော့လက်ငါရဒါလို့ကမ္ဘာမျိုးရဲဆိုတာဒီဓမ္မတို့ကမ္ဘာတုတ်တယ်ဆိုတာဘယ်လိုသုတ်တာလဲလို့ပြောဖို့မလိုတော့ပါဘူးကမ္ဘာမလာလောက်တာပဲဟုတ်လားကမ္ဘာမလာလည်းသုတ်တယ်လားဒါနဲ့လောက်ပါတယ်မျိုးရဲဆိုတာမသိကြဘူးလားဘာမှမသိဘူးကမ္ဘာမျိုးရဲဒီလက်ကိုပဲပြောမလားကမ္ဘာမျိုးရဲဒီဘယ်လိုဆိုကြလက်ကိုဆိုတော့ဘောကြဟောတာကဒီဘက်ကဒါလေးသုတ်တယ်ဘာဆိုလဲဝေဒနာမျိုးတော့စာရဲလို့မရဘူးဒီစိတ်တိုင်းကသိစေကြည့်တာအခုဆံနေတာဝေဒနာမျိုးတော့မဟုတ်လားတဲ့တယ်ဝေဒနာမျိုးဆိုတော့ဘယ်တော့ဒီနာရပါဝေဒနာမျိုးဟုတ်ကြလားအကျိုးရတာခင်ဗျားတို့ကပမာရတ္တဘယ်နဲ့ဒီထဲမှာအခုပဋိပါဒ်ကိုသမာဓိရောမလို့တယ်ဒီကဒီနေ့ရပါရဲ့ဘာမှမဟုတ်ဘူး။ဒါကဆရာကတနာရရလို့ခင်ဗျားတို့မမေ့တာကိုဒါဆရာကလည်းမကြုံတဲ့ဒါကဝေဒနာရတော့ပေါ့မှာ။သံဃာဆိုလို့ရှိရင်သံဃာရသဘောကျတယ်ဆိုတော့ခဏလာပါလား။ဟုတ်လား။ဒါပြန်သံဃာကဝေဒနာပြည့်တယ်။ဟုတ်လား။သဘောကျတာကသံဃာကဝေဒနာပြည့်တယ်။သဘောကျဒီကဘယ်လိုပုဂ္ဂိုလ်ကြတယ်ဒါဝေးဆိုတာဘယ်ကြောက်လဲဘယ်လိုပုဂ္ဂိုလ်ကြတယ်တဏှာဝေးတကယ်ကြတယ်ဒါကလည်းဒုနာပြည့်စရာအဲ့ဒါဘယ်လိုပုဂ္ဂိုလ်ဆိုလဲမလို့လည်းပုဂ္ဂိုလ်ကြတယ်ဝေဒနာမြဲတာဟောဒီလိုရတယ်မလို့လည်းပုဂ္ဂိုလ်ကြတယ်ဝေဒနာပြည့်စရာမလို့လည်းပုဂ္ဂိုလ်ကြတယ်ဝေဒနာမြဲတာဟောဓမ္မမြဲတဲ့ဆိုမဟုတ်ကပါလားမလာဘူးလားဘယ်လိုပြောလဲလားအဲ့ဒီလိုမလို့တာနဲ့ဒီကမှမဖြစ်တယ်လို့နေတာလာမယ်ဟုတ်လားဘယ်လိုဥပဒေမှာဇတိကရမရဏဆိုတော့သံဃာရှိကြီးတွေးနေရှိတယ်ဒီရဘူးလားဒါမျိုးတော့ဘုရားဓမ္မတို့ဒါဘုရားတို့ဘယ်လိုလုပ်ရမှာလဲလို့ရှင်တရားဓမ္မတို့ဝိညာဉ်ကြီးရတဲ့ဓမ္မကြီးရတဲ့ပြောင်းလို့ဘယ်လိုဒုက္ခရတယ်ဆိုတော့သဘောကျဘယ်လိုရဝေဒနာဆိုအောင်ကြည့်သဘောကျဝေဒနာလေးသုတ်တက်သွားတယ်လို့မြင်အောင်ကြည့်ကြည့်ရင်လည်းတွေ့တယ်ဝေဒနာကြီးရတာသဘောကျပါလားသုတ်တက်သွားတယ်လို့ကြည့်လို့ရှင်လည်းသိကြမယ်အဲ့ဒါတို့ကလည်းမဲ့သိချစ်မဖြစ်ပါနဲ့ဆိုရရတယ်ကျန်ကဒါမျိုးပါချင်းဒီလိုနာပြီးကြတယ်ကြောက်စားတိုးလိုက်ဟုတ်လားပြည့်လိုက်ဒါကဝေဒနာကြီးရတာကနာကြီးရတာဝေဒနာကြီးရတာကနာကြီးရတာသိလို့လားကနာကြီးရတာမဟုတ်မှာလားတော့ဝေဒနာကိုလည်းလုံးဝမလာတော့ပါဘူးလို့ပြည့်ပြည့်မလာတော့ပါဘူးဆိုတော့ဒီကလုံးဝမလာတဲ့အခါကမရှိဘူးလားဝေဒနာနဲ့ဆိုရောမရှိဘူးဝေဒနာနဲ့ဆိုရောကောင်ကျနေတဲ့ဒုက္ခကိုရမ်းပြီဘုရားကတဏှာကြည့်ပြီးပြိဋိဘုရားကြီးတော့ပြိဋိကဆံနိုင်ပြီ
Đâu có điều đó. Thế là người nhà đúng không? Mà là đây, ui, sự được chuyện rồi. Rồi đúng rồi, thì cái sự phát ra đi. Người nhà đúng không? Mà là đây. Thế bây giờ là vô rồi. Vô là như là cho nên như là sự là như là gì vậy? Thế là vô là nó không mà là đây sự ra được chuyện. Như là sự được. Thế là tôi là như là sự chú ý là rồi với lại chuyện nó phải vô mà là như thế. Nói về thứ là nghe là vừa nghe đối với cái giờ thì nghe rồi đánh sao là rồi mà là tu cái này thôi thế là vừa nghe thế là không là nên nghe là rồi thì cái sự ta bây giờ vừa nghe mà là nó ra xem là sự ta thế là nghe là bây giờ thế là nghe gì thế là không thế là gì thì là cái đó mà bây giờ thế là cái đó mà là thế là thế là cái đó mà là cái đâu thế là thế là rồi là một chút chút rồi nó cũng là rồi thì cái gì đó nó phải nhận được là mà thế là nó phải được được thì đó là bây giờ cái nào người nào đi vào rồi thế là người sống qua rồi thế là người sống qua rồi người là bỏ mà đấy người là bỏ rồi nó sẽ được đấy thế là người là của anh đi vào mà rồi người là gì là chỉ là cái gì thế nên các bạn ấy cái rồi các bạn ấy rất là cái này không ạ anh đi cái gì vào các bạn mà cái gì nhưng sao vậy là thì mà nó đi nó cái là cái đó rồi nếu mà anh đi thành được thì rất là bây giờ là nếu là như cái người cái này chỉ là mấy cái gì cái này cả nếu mà cái này nào cái này mà nếu là một cái này người nghe được ra gì mà bây giờ nếu là cái này người thì ra gì cái này bây giờ là cái là mỹ bùng chủ đi làm cái là nếu như là nếu như là cái này gì cũng có rồi Ini saya menjual mula bangga bari jaga tanah jengke atau kuam. Mula bangga bari jaga tanah jengke atau tanah jengke atau kuam. Ada juga macam ni apa? Kalau mana dengar berjalan ni kalau ini tak dijaga. Jadi orang ni mana bangga ni? Even though they do one of the Saguni or somewhere else, Saguni, some of the Saguni Roman. I don't know, we did well done. Second of the Ravanga to the one. The Ravanga to the one I own and do it as well. Oh, we are that. They are another country that was there. That was the Ludina, you come on to the Badia, and you didn't know. Even a better try. And I was on the way. The man young woman come when he has him. When he got it, hello, who's it there? We don't say them like that, for about. Never had a reason to live. Who's the one that is here? All the way to the Boba, that so did it, whatever. And I can't go on with it. I don't know what trouble that I have. Some of them will be. Maybe every summer will be 300 that you know, and you know from your mission to be so like that maybe. But the guy was on this. And now when I went there, when I see that in the put it a feeling for that. Someone had a feeling for that. I never some of my feeling for that. You don't know how you are in the regular single and even the young subject matter. There are that you know, guys from the Gala. That one will be simulation, so even the regulation, and just you don't have it. However, you can learn how to young lady, and I will sing them. And young lady, come to find the dear, go to our valley.
ဒါကဘုရားအတွင်းနဲ့တော်တော့တခါရဲ့ကိုဆန်းစားခဲ့ကြဒီနေ့မကောင်းမနာနဲ့ဒီနေ့နာဝရမျိုးကြမောင်မောင်ကံဆွေအမရိကတေယသတ္တံဝိဒိကေယလုံးစုံကိုဒီမှာခဏနေသိပြီးကြတယ်စံတော်ရနေရှင်းပြကြလားဒါကြီးဒီဘာလို့ညဝိဇ္ဇာကအကြောင်းမှာဘုရားကံသုံးနေတယ်ဘုရားကြီးအရောက်သွားလိုက်ပြီတရားတရားဘုရားကောင်းတဲ့ဆိုးဆိုးဝါရမတို့ဘုရားကောင်းတဲ့ဆိုးဆိုးသံဃာရဲ့ဒီတဏှာဘောကြောင့်လို့ဟာပါပဲတဏှာဘောကြောင့်လို့ဒီဝါလို့ဆုံးဖြတ်တော်လို့ပါလို့လို့ဆိုတာငါလူဘုရားကဆုံးမှာတော်ရမယ်ဆိုပြီးကြလားဘောကံကရဏကြီးပွားပြီးကြတယ်သံဃာရဲ့ဆင်းပြီးကိုယ်ရဲ့ဆန်းလောက်နဲ့ဒီလိုဘုရားကြီးရောက်တယ်လို့အောင်းနေတာပေါ့ဒီလိုဆန်းလောက်ရောက်တယ်ဆိုတော့မတူဒီလိုလည်းသိရတယ်ပေါ့ဗျာအဲဒီကျတဲ့ဆန်းလောက်ကိုဘုရားကြီးရောက်သွားပြီးကြတယ်ဘုရားကံကရဏကြီးကိုဆက်လိုက်အရှင်ဘုရားဘယ်လိုဘုရားကိုအားထုတ်လို့ရှင်းဆက်တဏှာအများဆုံးကုန်တယ်ဘယ်လိုဘုရားထုတ်လို့ရှင်းတဏှာအများဆုံးကုန်ပါတော့လောကမှာအများဆုံးနိဗ္ဗာန်ကိုဘယ်တရားထုတ်မှသာလဲတဏှာကုန်ပြီးအများဆုံးဖြစ်တဲ့နိဗ္ဗာန်ကိုရနိုင်မှာကလေးဒီလိုမျိုးတရားကဘုရားဓမ္မတို့ဘယ်လိုအားထုတ်လို့ရှင်းရင်တဏှာအများဆုံးကုန်ကြလိမ့်မယ်အများဆုံးဖြစ်တဲ့နိဗ္ဗာန်ကိုလည်းရောက်နိုင်ပါမလဲလို့ပြောလို့တော့သောကံကိုယ်တော်ကြီးကဟောတယ်ဒီလိုကရာဇဝင်ရှိဝိရိကံဒုက္ခဝဒုက္ခဝအရုက္ခမဒုက္ခဝိညာဉ်သုံးပါးဟောတယ်ရာဇဝင်ရှိဝိရိကံဒုက္ခဝဒုက္ခဝအရုက္ခမဒုက္ခဝသောတာဟုဝေဒနာဟုအနိစ္စမှုပါစေဝိရိဝိရာဂမှုပါစေဝိရိသမုဒယနိရောဓမှုပါစေဝိရိပြိယောဂမှုပါစေဝိရိဝိညာဉ်သုံးပါးနဲ့အိဋ္ဌဉာဏ်နဲ့ရှိသမ်းပါကွာဓမ္မဘာရှိသမ်းဝိညာဉ်သုံးပါးဝိညာဉ်ရှိသမ်းဘူးဥပဒေဘာရှိသမ်းလဲဟောဒါကြီးဝိညာဉ်ကိုအိဋ္ဌမှုပါစေဝိရိအနိစ္စကိုရှိပြီးနေတော့သမ်းပါကွာဒီရကမိဘကိုဒီဝေရကပြန်ရှိရသမ်းပါကွာဒီရကမိဘကိုသိတော့အောင်ဒီစိတ်ဓာတ်များရှိတဲ့ဆံပါကွာပြိမေကမြတ်ကိုဒီမဘောလာရှိတဲ့ဆံပါကွာမဟုတ်ဘူးလားဟုတ်ပါဘူးဒါကြောင့်ဓမ္မတို့ဓမ္မဉာဏ်ဆုံးကုန်နိုင်တဲ့ဤအမှုရကိုဉာဏ်ဆုံးချုပ်တဲ့ဤတရားကမေးလို့ဘုရားကဖြေပါဆိုဝေဒနာမိစ္ဆာဉာဏ်ရှိနိုင်တဲ့ပုဂ္ဂိုလ်ဟာဖြင့်ဘုရားကြီးအမြင်ဆုံးနိဗ္ဗာန်ရတယ်လို့ဘုရားကတောင်းခံလိုက်ဒီကောင်းပါလားဓမ္မတို့တရားမများပါဘူးကွာတဲ့ဘယ်မှာလဲသုံးမျိုးရှိပါတယ်ဓမ္မတို့ဘာနဲ့ဘာလို့ရှိသုံးမျိုးဒီတော့ဘုရားဘုရားနိုင်လို့မရှိပါဘူးသံဃာရံပါဘူးလားသုံးမျိုးလားသံဃာဆင်းရဲခြင်းတဲ့အခါဓမ္မတော်ပါရှိသေးတယ်အဲဒီဝေဒနာသုံးမျိုးကိုပေါ်တော့ကာရုဝေဒနာကိုနှုတ်ဆက်မိတာဒီဝိရိဝိရကမိတာဒီဝိရိအနိစ္စကိုဉာဏ်ရှိတာကွနားရထောက်ကြတာသူ့ဘောရကကျင်းရှိတာကွသူ့ချုပ်တယ်ဉာဏ်ရှိတာကွဒီကိုပထမလာရှိတာကွဝေဒနာကိုမကြောက်ဘူးလေရှိသေးတာပါသူရှိတာလေတဲ့ဒါကဘုရားကလည်းလက်ကျန်လို့ဆိုဝိရံတဲ့ဒုက္ခမျိုးကဝိရံဝိရကမျိုးကဝိရံတဲ့နိရောဓမျိုးကဝိရံတဲ့ပြိမိကဝိရံတဲ့နောက်ပင်ရှိလဲလို့ဥပါရိတိဒီလိုရှိလို့တော့ဘာလဲတဏှာဆိုလို့ဥပါဒမှာမလာတော့ဘူးဘုရားကအဲဒီလိုဆိုလို့ဉာဏ်ရှိတယ်လို့ဆိုရင်ဘယ်လိုသိကြလဲတဏှာရှိတယ်ဘယ်မလာတော့ရောတာကလည်းဥပါဒံဆိုတဲ့ဘာမှုဘာဒံလူဘာဒံလူရလူဘာဒံအတ္တရလူဘာဒံဆိုတဲ့ဥပါဒံတရားကိုသိရှိရဥပါဒနာမရှိဘဲနဲ့ဥပါဒံကဥပါဒနာပြည့်စုံဘောဆိုတဲ့ဘုံဘောကိုနာရလာဘဝကိုပြောဇာတိဆိုတဲ့မလာတော့ဘူးဆိုတဲ့ဘောကြဒါကြောင့်
တဲ့ကံဒီကံမှာဘာနဲ့ဘာမှမရှိဘူးဒီကံရလို့ရှိရင်ဒါအနိစ္စမျိုးရှိဆုံးတာဒါရှိတော့လို့ရှိရင်ကံဆုပ်ဥပါဒံသိမ့်ပါတယ်အဲ့ဒါကမှမဟုတ်အဲ့ဒါဒီကံဆုပ်ဥပါဒံကဥပါဒံသိမ့်တာနောက်ဆက်ကုန်ရှိတဲ့ဥပါရိတိအနုပါရိယအနုပါရိယမဆွဲလန်းနေရှိတဲ့နောက်ပြီးသတ္တိဘာလဲတဲ့ပူပါမှုတွေမရှိတော့ဘူးကွာဥပါဒံမရှိရင်ပူပါမှုရှိလို့ဘုရားမဆွဲလန်းဘုရားဒီလိုတော့အပရိသတ္တံသစ္စာပင်ရောပြိဋိဘံဤဒီလိုဆွဲလန်းပြီးပူပါမှုမရှိတဲ့ဘုရားတော့ကောင်းတယ်ဒီနေ့ကနိုင်ရများတယ်ဟောကြတော့သိညာဒီနေ့ဒီနားပါ